မင်္ဂလာပါခင်ဗျာ KKT Electronic Channel နေပြီးတော့ဝါသနာရှင်မိတ်ဆွေများလုံးကိုပြန်လည်ကြိုဆိုပါရစေဒီဗီဒီယိုမှာကျွန်တော်တို့ဒီ MT3608 ပေါ့နော်ဒီ MT3608 setup module ကတ်လေးပေါ့နော်အဲ့တော့ဒီကတ်လေးကိုကျွန်တော်တို့ဒါအတူတူလိုက်ပြီးတော့စမ်းသပ်ကြည့်ကြမယ်ပေါ့နော်အဲ့တော့ဒီကတ်ကသူကအဝင်ကိုကျွန်တော်တို့နှစ်ဘို့ကနေပေါ့နော်နှစ်ဘို့ကနေ24ဘို့အထိပေးသွင်းပြီးတော့အထွက်ကကြတော့4ဘို့ကနေ28ဘို့အထိဒါအောက်ပုတ်ကိုပြန်ပြီးတော့ထွက်ပေးနိုင်တယ်ပေါ့နော်အဲ့တော့ဒါတကယ်ရောသူအဲ့လိုလှုပ်ဆောင်နိုင်ပါမလားပေါ့ဗျာအဲ့တော့ပြီးရင်သူ့ရဲ့ output ထုတ်ပေးနိုင်တဲ့ ampere က2 ampere အထိအများဆုံးထုတ်ပေးနိုင်တယ်လို့ပြောတယ်ပေါ့နော်အဲ့တော့ကျွန်တော်ကဒီမှာလက်တွေ့စမ်းသပ်ကြည့်မယ်ပေါ့နော်အဲ့တော့ကျွန်တော်ကဘာနဲ့စမ်းမလဲဆိုရင်သူကအဝင်နှစ်ဘိုးကနေလို့ပြောတဲ့အတွက်ကြောင့်ကျွန်တော်ကဒီ3.7 volt lithium battery ပေါ့နော်ဒီ lithium battery ကနေပြီးတော့12 volt BD ကိုကျွန်တော်တို့မီးထွန်းကြည့်မယ်ပေါ့နော်မီးထွန်းကြည့်မယ်ဘိုးကိုမြင့်ပြီးတော့မီးထွန်းကြည့်မယ်အခြေအနေဘယ်လိုရှိသလဲဆိုတာကိုကျွန်တော်တို့ဆက်ကြည့်မယ်နောက်ပြီးတော့ဒီ 2S ပေါ့နော်ဒီ 2S ဆိုတော့ 8.4 ပေါ့နော် 8.4 ကနေပြီးတော့မှပိုအားကျွေးပြီးတော့သူ့ကိုကျွေးပြီးတော့ကျွန်တော်တို့ဒီမီးဒီ12ဘို့မီးဒီကိုဒါကျွန်တော်တို့စမ်းသုံးကြည့်မယ်ပေါ့နော်အဲ့ဒီခါကျရင်ရောဒီကတ်တွေကကောင်းကောင်းမွန်မွန်အလုံးလုံးနိုင်ပါမလားပေါ့နော်အလုံးလုံးနိုင်ပါမလားဆိုတာကိုကျွန်တော်တို့တစ်ချက်ဒီဗီဒီယိုမှာအတူတူလိုက်ပြီးတော့လေ့လာကြမယ်ပေါ့နော်အဲ့တော့တစ်ချက်လောက်သူ့ကိုကျွန်တော် wire connection လေးတွေလုပ်ကြည့်မယ်ပေါ့နော်အဲ့ဒါမလုပ်ခင်ကျွန်တော်ဒီမှာသူကဒီမှာ MT3608 ဒီဘက်မှာသူကအဝင်ပေါ့နော် VIN အဝင် plus နဲ့ minus ရှိမယ်ဒီဘက်မှာအဝင် plus sorry အထွက် plus minus ရှိမယ်သူကကြတော့ဘိုအားကိုထိညှိပေးတဲ့ဒီမှာလဲတဲ့เนาะ potential meter လေးပါတယ်ဗောနော်ဟုတ်ပြီအဲ့တော့သူ့မှာကြတော့ current ကတော့ချိန်လို့မရဘူးဗောနော် current ကတော့သူက2 ampere အထိဒါသူထုတ်ပေးနိုင်တယ်လို့ပြောတယ်အဲ့တော့သူက version 2မျိုးရှိတယ်ဗောနော်ဒါကဒီမှာကြတော့ဒါ direct ဒီသူ့ရဲ့ input မှာဒီမှာခဲစော်ပြီးတော့မှဒါကျွေးရမယ်ကတ်ပေါ့နော်ဒါမျိုးပုံစံပဲနောက်တက်ကတ်ရှိသေးတယ်အဲ့ဒါကြတော့သူကဒီမှာကြတော့ဒီ input နေရာမှာသူကကြတော့ဒါဖုန်းအားသွင်းခေါင်းပေါ့နော် type C ခေါင်းတောင်းပွင့်လဲဒီ type B ခေါင်းနဲ့ပေါ့နော်အဲ့လိုလာတာရှိတယ်ပေါ့နော်အဲ့လိုဟာလေးလည်းရှိတယ်အတူတူပါပဲပေါ့နော်သူ့ရဲ့အလုပ်လုပ်ပုံချင်းကတော့ဟုတ်ပြီအဲ့တော့ဒါလေးကိုကျွန်တော်တစ်ချက်လောက် wire ချိတ်ဆက်ပြီးတော့မှတကယ်လုံးလုံးနိုင်မလုံးနိုင်ဆိုတာကျွန်တော်တို့စမ်းသပ်ကြည့်မယ်ပေါ့နော်ဒီမှာဒီလိုလေးချိတ်လိုက်တယ်ပေါ့နော်wire connection တွေလုပ်ပြီးသွားပြီသူ့ကိုကြတော့ဒီကနေဒါအထွက်ပေါ့နော်အထွက်အတွက်လိုလေးချိတ်ထားတယ်ပေါ့နော်ဒီမှာမီတာနဲ့ဟုတ်ပြီအဲ့တော့ဒီမှာပိုးနဲ့ ampere နဲ့ဒီမှာလာပြီးတော့ပြမယ်ပေါ့နော်အထွက်အတွက်ပေါ့နော်အထွက်အတွက်ဟုတ်ပြီအဝင်ကတော့ကျွန်တော်ဒါဒီမီတာနဲ့ပဲကျွန်တော်တို့တိုင်းသွားမယ်ပေါ့နော်ဟုတ်ပြီအဲ့တော့ဒီလိုလေးစင်ပြီးပြီဆိုတာနဲ့ကျွန်တော်တို့သူ့ကိုပါဝါကျွေးကြည့်ပြီးတော့မှဘိုးတွေကိုမြင့်ကြည့်မယ်ပေါ့နော်အဲ့တော့ကျွန်တော်ကဒီမှာစမ်းပြမှာကဒီကောင်နဲ့စမ်းပါပေါ့နော်ဒီမီးသီးလေးနဲ့စမ်းပါပေါ့ဒီကောင်ကကြတော့15 watt 12 volt 15 watt LED မီးလုံးလေးပေါ့နော်အဲ့တော့သူ့ကိုစမ်းသပ်မှာဖြစ်တယ်အဲ့တော့ပထမအနေနဲ့ကျွန်တော်တို့ကဒီကောင်ဒါနဲ့ရင်စမ်းမယ်ပေါ့နော်ဒီကောင်ကျတော့ 1S တွဲထားတဲ့ battery package လေးပေါ့နော်သူကကျတော့2200 mAh သုံးလုံးကိုတွဲထားတာဖြစ်တယ်ဟုတ်ပြီအဲ့တော့ဒီကောင်လေးနဲ့စမ်းကြည့်မယ်ပေါ့နော်အဲ့တော့သူ့ရဲ့ပိုအားကိုဒီကောင်ရဲ့ပိုအားကိုကျွန်တော်တို့တစ်ချက်အရင်တိုင်းကြည့်မယ်ပေါ့နော်ဟုတ်ပြီကောင်ရဲ့ပိုအားကိုတစ်ချက်ကျွန်တော်တို့တိုင်းကြည့်ပါမယ်အဲ့တော့ပိုအားဘယ်လောက်ရှိသလဲပေါ့နော်အဲ့တော့ဒီကောင်ရဲ့ပိုအား4.1 volt ရှိတယ်ပေါ့နော်4.1 volt ဆိုတော့ဒါအားပြည့်တဲ့အချိန်လေးမှာရှိပါတယ်ဟုတ်ပြီအဲ့တော့သူ့ကိုအဝင်ထားပြီးတော့မှကျွန်တော်တို့ပိုအားကိုမြင့်တင်ကြည့်မယ်ပေါ့နော်မြင့်တင်ပြီးတော့ဒါမီးကတ်နဲ့ကျွန်တော်မီးလုံးနဲ့ပေါ့နော်ကျွန်တော်စမ်းကြည့်မယ်ပေါ့ဟုတ်ပြီတို့ဒီပါအဝင်နေရာမှာကျွန်တော်ချိတ်လိုက်မယ်အဝင်နေရာမှာချိတ်လိုက်မယ်ဟုတ်ပြီချိတ်လိုက်တော့မှမီးလေးတော့လင်းလာပြီပေါ့နော်ဒီမီတာမှာဟုတ်ကဲ့မီတာမှာက 8.4 volt လာပြတယ်ဟုတ်ပြီသူ့ကို12 volt ထိမြင့်မယ်ပေါ့နော်12 volt ထိမြင့်ကြည့်မယ်
12 volt အထိမြင်ကြည့်ပါမယ်ဩများသွားပြီညနေပြန်လျှော့မယ်12 volt လောက်အထိပေါ့နော်ဟုတ်ကဲ့အဲ့ဒီပတ်ဝန်းကျင်လောက်ပဲထားမယ်ပေါ့နော် 12.2 ဟုတ်ပြီအဲ့တော့သူ့ကိုကျွန်တော်တို့ဒါလုတ်ဆွဲကြည့်မယ်အဲ့တော့ဒီကောင်ကိုကျွန်တော်တွားပြီးတော့ဆက်လိုက်မယ်တဲ့ ampere တိရအောင်ပေါ့နော်ဟုတ်ကဲ့ဆက်ပြီးသွားပြီဆိုရင်ဒီမီးသေးလေးကိုကျွန်တော်တို့စမ်းကြည့်ပါမယ်ကောင်းဒီဘက်ကိုလာမယ်ဟုတ်ကဲ့ဘယ်လိုချင်းနေရှိမလဲပေါ့အဲ့တော့တစ်ချက်လောက်ကျွန်တော်တို့ကြည့်ကြည့်ရအောင်ချိတ်ဆက်လိုက်မယ်မီးလေးကတော့လင်းတယ်ပေါ့နော်မီးကတော့တော်တော်လေးလင်းပါတယ်ampere အနေနဲ့0.7 ampere ပဲရှိတယ်ပေါ့နော်ဒီမီးရဟုတ်ပြီအဲ့တော့အတိုင်းလေးကျွန်တော်တို့ဒါခဏတစ်ပြုတ်ကျွန်တော်တို့ထွန်းကြည့်မယ်ပေါ့နော်ကြာခံမလားပူလာရင်ရောချိန်နေဘယ်လိုရှိမလဲပေါ့နော်အဲ့တော့အတိုင်းလေးတစ်ချက်လောက်ထားကြည့်မယ်ဒီမှာပေါ့နော်မီးလေးကတော့လင်းပါတယ်ပိုကတော့ဒီမှာ 10.5 ထိကျသွားတယ်ပေါ့နော်ခုကဒါ 1S ကနေပြီးတော့ဒါ power supply ပေးပြီးတော့ဘိုးကို12ဘိုးမြင့်ပြီးတော့ဒီ15ဝက်ရှိတဲ့မီဒီယိုဒါထွန်းပြထားတာပေါ့နော်မီးကမိတ်တော့ဖြစ်နေနော်မီးကမိတ်တော့ဖြစ်နေတယ်ပို့ပြီးတော့စိတ်လာတယ်ပေါ့နော်မီးတို့မိတ်တော့ဖြစ်သွားတယ်ဟုတ်ကဲ့ဘိုးကလည်းဒီမှာထွက်တာကမငြိမ်တော့ဘူးပေါ့နော်တစ်ချက်တော့ကျွန်တော်တို့မှာကအပူချိန်တိုင်းတဲ့ဟာမရှိဘူးတော်တော်လေးကိုပူပါတယ်နော်တော်တော်လေးကိုပူပါတယ်ပူပြီးတော့မှဒါမီးကလှုပ်တော့ဖြစ်နေပေါ့နော်လှုပ်တော့ဖြစ်နေတယ်ဖြုတ်ပြီးတော့ပြန်တက်ကြည့်ရောဘယ်လိုခြေနေရှိမလဲဟုတ်ကဲ့ကျွန်တော်ဖြုတ်လိုက်ပြီဖြုတ်လိုက်တဲ့အချိန်မှာတော့ဒီမှာဘိုးက 12.3 ခုနထားတဲ့နေရာပဲပြန်ရောက်သွားပြီးတော့မှဒါ ampere တော့လုံးမဆွဲတဲ့အတွက်မရှိဘူးပေါ့နော်ပူတော့တော်တော်ပူတယ်ပေါ့နော်ကျွန်တော်စီမှာလည်းဒါအပူချိန်တိုင်းတဲ့ဟာမရှိသေးလို့ပေါ့နော်တော်တော်လေးကိုပူတယ်ပေါ့နော်ဟုတ်ပြီတစ်ချက်ပြန်ထိုးကြည့်မယ်ထိုးလိုက်တာနဲ့တော့ရတယ်ဗျာထိုးလိုက်တာနဲ့ရတယ်သူ 0.7 အဲ့လိုမျိုးမိတ်တော့ပြန်ဖြစ်တယ်ပေါ့နော်ဒါက1 ampere တော့မပြည့်သေးဘူးပေါ့နော်သူပြောထားတာက2 ampere အထိမြင့်လို့ရတယ်လို့သူပြောထားတယ်2 ampere လောက်ထိသုံးလို့ရတယ်ပေါ့နော်ဒီမှာကျတော့ဒီမှာကျွန်တော်1 ampere တော့မပြည့်သေးဘူးသုံးတာဒါပေမဲ့အဝင်ကတော့ဒါ4 volt ရှိတယ်အထွက်က12 volt မြင့်ထားတာပေါ့နော်အဲ့တော့ကနည်းနည်းလေးအတန်ပါမြည်ကျင်လာတယ်ပေါ့နော်အတန်ပါမြည်ကျင်လာတယ်ဒီလိုလေးပေါ့နော်မီးကမိတ်တော့ဖြစ်တာစိတ်လာတယ်ပေါ့နော်ဟုတ်ပြီအစင်မပြေနိုင်ဘူးပေါ့နော်အစင်မပြေနိုင်ပါဘူးအဲ့တော့ကျွန်တော်ဖြုတ်လိုက်မယ်ဖြုတ်လိုက်တဲ့အချိန်မှာတော့ဒီမှာ 12.3 ဟုတ်ကဲ့သူကတော့သူပြောထားတဲ့အတိုင်းဆိုရင်တော့သူကအဝင်ဘိုးက2ဘိုးကနေပြီးတော့ဒါစပြီးတော့ဘိုးအားကိုကျွန်တော်တို့ပေးသွင်းနိုင်တယ်ပြောတယ်2ဘိုးကနေ24ဘိုးအထိဒီမှာအဝင်ပေးနိုင်တယ်ပေါ့နော်အထွက်ကသူက4ဘိုးကနေပြီးတော့28ဘိုးအထိထွက်ပေးနိုင်တယ်လို့ပြောထားတယ်အဲ့တော့ကျွန်တော်တို့ကဒီမှာ 1S ကိုပုံစံ lithium battery package နဲ့လောက်ကြည့်ပြီးတော့12ဘိုးကိုမြင့်ပြီးတော့ဒီမီးသီးလေးတစ်လုံး15ဘွက်လေးမီးသီးလေးတစ်လုံးကိုထုံးတာကတော့ဒါလုံးဝအဆင်မပြေတာကိုကျွန်တော်တို့တွေ့ရတယ်ပေါ့နော်မရပါဘူးဒီကောင်ကခုနကဒီမှာ ampere လက်တာအလုံးမြင်တဲ့အတိုင်းပဲပေါ့နော် ampere က1 ampere တော့မပြည့်ဘူး 0.7 ampere လောက်ပဲရှိတယ်ဒါကိုနည်းနည်းလေး10မိနစ်လောက်ကြာတာနဲ့မီးကမိတ်တော့ဖြစ်လာပြီးတော့မှဒါဒီကောင်လဲကတ်လည်းတအားပူလာတယ်ပေါ့နော်ဒီ IC လေးရဲ့ဒီကောင်လေးရဲ့တော်တော်လေးကိုပူလာတယ်ပေါ့နော်ပူလာပြီးတော့ဒါအသုံးပြုလို့မရဘူးပေါ့နော်ဟုတ်ပါပြီအဲ့တော့ကျွန်တော်တို့ဆက်ပြီးတော့ဒါတခြား 2S နဲ့ဆိုရင်ကျွန်တော်တို့ဘယ်လိုအခြေအနေရှိမလဲဆိုတာကိုတစ်ချက်လောက်ကျွန်တော်တို့လိုက်ပြီးတော့စမ်းကြည့်အောင်ဒီမှာ 1S ဆိုတော့အဝင်က4ဘို့ပဲရှိတော့ဒါ setup လုပ်တာဘောတော့ဘို့ကိုမြင့်တာအစင်မပြေနိုင်တာလားပေါ့အဲ့တော့ကျွန်တော်တို့ 2S နဲ့လုပ်ကြည့်မယ် 2S နဲ့လုပ်တဲ့ခါကျတော့ 2S battery ကိုသုံးမယ်ဆိုရင်တော့ဒါဝင်ဘို့ကျွန်တော်တို့8ဘို့ပတ်ဝန်းကျင်เนาะ 8.4 လောက်ရောက်သွားမယ်အားပြည့်တဲ့အချိန်မှာဆိုရင် 8.4 ရောက်မယ်အားမပြည့်ဘူးဆိုရင်တော့ဒါကျွန်တော်တို့6ဘို့ကျော်7ဘို့ကျော်ပတ်ဝန်းကျင်မှာရှိမယ်ပေါ့နော်အဲ့ဒါနဲ့ကျွန်တော်တို့စမ်းကြည့်ရောဘယ်လိုခြေနေရှိမလဲဆိုတော့တစ်ချက်လောက်ကျွန်တော်တို့နဲ့တူလိုက်ပြီးတော့ကြည့်အောင်နော်အဲ့တော့ဒီမှာဒီကောင်ဖြိုးလိုက်မယ်ဒီ 1S battery ပေါ့နော်အဲ့တော့ကျွန်တော်တို့ဒီဒါမျိုး battery တွေကိုကျွန်တော်တို့ parallel တွဲပြီးတော့မှဒီကနေဒီ12ဘို့မီဒီကိုထွင်းဖို့ပေါ့နော်ဒီကောင်ကတ်ကိုဘို့မြင့်ကတ်ဒီကိုအသုံးပြုမယ်ဆိုရင်တော့ဒါအစင်မပြေနိုင်ဘူးပေါ့နော်အစင်မပြေနိုင်ပါဘူးအဲ့တော့ 2S battery package ကို 2S ဆင်ပြီးတော့သုံးရင်ရောဘယ်လိုခြေနေရှိမလဲတစ်ချက်လောက်ကျွန်တော်တို့ကြည့်ကြည့်မယ်
ဒီကောင်တော့ဒါ 2S ဆင်ထားတာပေါ့နော် 2S battery package လေးပါသူ့ရဲ့ဘိုးအားကိုတစ်ချက်တိုင်းကြည့်ပါမယ်သူ့ရဲ့ဘိုးအားဘယ်လောက်ရှိမလဲပေါ့နော်သူ့ရဲ့ဘိုးအားကဟိုမှာမီတာမှာ 7.1 လောက်ရှိတယ်ပေါ့နော်ဆိုတော့အားကဒါတစ်ဝက်ကြောလောက်ကျန်သေးတယ်ပေါ့နော်အဲ့တော့တစ်ဝက်ကြောလောက်ရှိနေသေးတယ်အဲ့ဒါနဲ့ကျွန်တော်တို့စမ်းကြည့်မယ်အဲ့ကြရင်ရောအဝင်ဘိုးကများသွားပြီဆိုတော့ဒါကတ် setup လုပ်ရတာကသူကဥပမာ 7.1 ကနေ12 volt ဆိုတော့5 volt လောက်ပဲသူက setup လုပ်ပေးမှာပေါ့နော်အဲ့ဒီခါကျတော့အခြေအနေဘယ်လိုရှိမလဲဆိုတာတစ်ချက်လောက်ကြည့်ကြည့်အောင်အဲ့တော့ဒီမှာโอเคသူကိုချိန်လိုက်မယ်ပေါ့နော်အဲ့တော့ဒီမှာ 2S ချိန်လိုက်ပြီပေါ့နော်အဲ့တော့သူကအဝင်က7 volt ရှိတယ်ပေါ့နော်ဒီကဘက်ထရီကနည်းနည်းအားမပြည့်ဘူးပေါ့နော်အဲ့တော့7 volt ရှိတယ်အထွက်ကဒီမှာ 12.3 ပဲအဲ့တော့ဒီကောင်ချိန်ကြည့်မယ်ဆိုရင်ရောကျွန်တော်တို့ဘယ်လိုချိန်နေရှိမလဲဆိုတော့တစ်ချက်လောက်ကျွန်တော်တို့ကြည့်ကြမယ်အဲ့တော့ဒီမှာကျွန်တော်ချိန်လိုက်ပါမယ်ပြီမီးကတော့လင်းနေပေါ့နော်ဒီမှာကျတော့ 1.3 ampere လောက်ထိဆွဲတာကိုကျွန်တော်တို့တွေ့ရတယ်ပေါ့နော် 1.3 ampere လောက်ထိဆွဲတယ်ခုနကတော့ဒါ 0.7 ထိပဲဆွဲတယ်ပေါ့နော်ဒီမှာတော့ 1.3 လောက်ထိဆွဲတယ်တော့တော့အခုထိတော့မိတ်တော့မဖြစ်သေးဘူးပေါ့နော်နည်းနည်းခံသေးတယ်ဒါတော့ 2S နဲ့တွဲကြည့်တာပေါ့နော် ampere က 1.2 ampere လောက်ထိရှိတယ်ဒီလိုကတော့ရနိုင်တဲ့ခြေနေရှိတယ်ပေါ့နော် 2S နဲ့ဆိုတော့ဒါရနိုင်တဲ့ခြေနေရှိတယ် 1S ကတော့လို့မစင်မပြေဘူးပေါ့နော်တိတ်မကြသေးဘူး 1S နဲ့တွဲတာနဲ့ဟိုဒါတိတ်မကြဘူးသူကမီးကမိတ်တော့ဖြစ်ပြီးတော့စင်မပြေနိုင်ဘူး12 volt မီးဒီသုံးပြမယ်ဆိုရင်ပေါ့နော်အဲ့တော့ဒီမှာကတော့ဒါအဆင်ပြေနေသလိုပဲပေါ့နော်ဒါ 2S နဲ့တွဲတာဒါတော့မှဒီကောင်ကအားမပြေသေးဘူးရခုထိတော့လင်းနေတော့ပဲပေါ့နော်အဲ့တော့အခြေအနေဘယ်လိုရှိလဲတစ်ချက်တော့ကျွန်တော်ပူလားမပူလားစမ်းကြည့်မယ်ပူတာတော့ပူတယ်နော်ပူတာတော့ပူပါတယ်ပူတာတော့တော်တော်လေးပူတယ်ပေါ့နော်အဲ့တော့အခြေအနေဘယ်လိုရှိမလဲကျွန်တော်တို့တစ်ချက်လောက်နည်းနည်းကြည့်ကြည့်အောင်ပေါ့နော်အဲ့တော့ဒီနေရာမှာတခုပြောချင်တာကကျွန်တော်ရဲ့ဒီ KKT Electronic Facebook page လည်းရှိပါတယ်အဲ့ဒါပါလဲတွားရောက်ပြီးတော့ဒါကြည့်ရှုအားပေးလို့ရတယ်ကျွန်တော်ရဲ့ page လေးကိုလည်းဒါ follow လေးလုပ်ထားပေးကြဖို့နောက် like share လေးတွေနဲ့เนาะဆက်ပြီးတော့ကူညီပေးသွားကြဖို့ကျွန်တော်ဒီရက်နေ့တောင်းဆိုပါတယ်ခင်ဗျာအဲ့တော့ရှင်းဆက်ပြီးတော့လည်းဒါကျွန်တော်တို့ဒီ DIY နဲ့ပတ်သက်တဲ့အကြောင်းအရာလေးတွေကိုပေါ့နော်အဆက်မပြတ်ဒါတင်ပေးသွားမှာဖြစ်တယ်ပေါ့နော်နောက်ပြီးတော့ကျွန်တော်ရဲ့ YouTube channel မှာတင်ထားတဲ့ဟာတွေစိတ်ဝင်စားတယ်ဆိုရင်ပေါ့နော်ကျွန်တော်အားပေးတဲ့အနေနဲ့ဒါကြည့်တဲ့အခါမှာVPN လေးခံပြီးတော့ပေါ့နော်ကြည့်ရှုပေးကြဖို့ကျွန်တော်ဒီနေ့တောင်းဆိုချင်တယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကဒီမြန်မာနိုင်ငံကနေပြီးတော့ကြည့်ရှုတဲ့လူတွေအားလုံးအတွက်ကတော့ကျွန်တော်တို့လုံးဝဟိုဒါ YouTube ကပတ်စံမပေးဘူးပေါ့နော်မပေးတဲ့ခါကျတော့ကျွန်တော်တို့ဝင်ငွေကတချို့ကအများကြီးရတယ်လို့ထင်ကြမယ်ပေါ့နော်ကျွန်တော်တို့ဘယ်လောက်မှမရပါဘူးနည်းနည်းလေးပါပဲတော့နော်မပြောစလောက်ဘူးပေါ့အဲ့တော့ VPN ခံကြည့်တဲ့ view တွေနောက်ကြော်ညာလေးတွေကြည့်ပြီးမယ်ဆိုတော့ဒါကျွန်တော်တို့ကရတယ်ပေါ့နော်အဲ့တော့အဲ့လိုတွေကြည့်ပေးပါလို့ကျွန်တော်ဒီနေ့ကျွန်တော်တို့ထောက်ပံ့ပေးတဲ့အနေနဲ့အကူအညီပေးတဲ့အနေနဲ့ကျွန်တော်တောင်းဆိုချင်ပါတယ်။အော်ကျင်းနေဒီမှာမီးကလှုပ်တော့ဖြစ်လာပြီပေါ့နော်။ဒါတော့ 2S နဲ့တွဲထားတယ်။တော်တော်လေးကိုပူလာပြီပေါ့နော်ဒီမှာ 1 ampere လည်းဒါမငြိမ်ဘူးအထွက်ဖို့ကလည်းဒါမငြိမ်ဘူးဖြစ်နေတယ်ပေါ့နော်။သူလည်းမိတ်တော့ဖြစ်တာပဲ။အဲ့တော့ဖြုတ်လိုက်မယ်ပေါ့နော်။တော့ကြနေကြွကုန်ပါဆိုလို့ဖြုတ်ပြီးတော့တစ်ချက်နည်းနည်းပြန်ပြီးတော့စမ်းကြည့်ပြီခဏတစ်ပြုတ်ထားပြီးတော့ဘိုးကတော့ဒီမှာ 12.6 ဖို့လုတ်မဆွဲရင်တော့ဒါလုံးပါကိုမပြောင်းဘူးပေါ့နော်လုတ်ဆွဲပြီးသွားလို့ပြန်ဖြုတ်လိုက်လုတ်ကိုပြန်ဖြုတ်လိုက်ရင်လည်းဒါမူလထားတဲ့နေရာအတိုင်းပါပဲရှိတယ်ပေါ့နော်ဘိုးကအထွက်ကတော့တော်တော်ငြိမ်တယ်ခေါ်မှာပေါ့နော်ဟုတ်ပြီအဲ့တော့ထပ်ပြီးတော့ထိုးကြည့်အောင်ဘယ်လိုချိန်နေရှိမလဲဆိုတာစားတာဒီလိုထိုးခြင်းရတော့ဒါလင်းနေတော့ပဲပေါ့နော်ပြဿနာမရှိဘူး1.2 ampere လောက်ထိကိုစားတယ်
အကြည့်ရတာတော့ 2S နဲ့လေ 2S နဲ့ဆင်ပြီးတော့ပါသုံးရင်လည်းဒါစင်မပြေနိုင်တဲ့အခြေအနေပေါ့နော်ဟုတ်ပါမီတိုဖြစ်သွားပြန်ပြီအစင်မပြေနိုင်ဘူးပေါ့နော်ဒီပုံစံနဲ့တော့ဒါကျွန်တော်တို့လုံးဝအစင်မပြေနိုင်ပါဘူးအဲ့တော့ဒီပို့မြင့်တဲ့ကတ် MT3608 ကတော့ဒါအခုကျွန်တော်စမ်းပြတဲ့အတိုင်းပဲပေါ့နော် 1S အတွက်ပဲ33 2S အတွက်ပဲ33เนาะကျွန်တော်တို့ဒီ 2A ထုတ်ပေးနိုင်တယ်ဆိုပေမဲ့လေဒါ 1A လောက်ရှိတဲ့ဟာတော့မှာပေါ့နော် 1.2 လောက် A လောက်ရှိတဲ့ဟာတော့မှာအဝင်ကိုကျွန်တော်ဒီမှာ2S နဲ့ဆိုတော့ဒါ8ပို့ပတ်ဝန်းကျင်လောက်ပေါ့နော်အဲ့လောက်နဲ့အဝင်ထားတာတော့မှသုံးပြုလို့မရတာကိုကျွန်တော်တို့တွေ့ရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့အားလုံးမြင်တွေ့တဲ့အကြိုင်းပါပဲဒီကတ်လေးကလည်းခောက်ခွာတာတော်တော်လေးကိုပူတယ်ပေါ့နော်တော်တော်လေးကိုပူပါတယ်ဒါလေးကြတော့ပန်ကာတက်ပေးဖို့ရတယ်ဒါအဆင်မပြေဘူးပေါ့နော်ဒါလေးကိုကျွန်တော်တို့ဒီမီးထွန်းဖို့လေးကိုကျွန်တော်တို့ပန်ကာကြီးတက်နေရမယ်ဆိုတော့ဒါမဟုတ်သေးဘူးပေါ့နော်အပန်ကာကိုကျွန်တော်တို့ကဘိုးအားတီးတန့်ပေးရအောင်ပါဆိုတော့ဒါတွက်ချေမကိုက်ဘူးပေါ့နော်မကိုက်ဘူးအဲ့ခါကျတော့ဒီ MT3608 ဘိုးမြင့်ကတ်လေးပေါ့နော်ဒီကတ်လေးကတော့ဒါကျွန်တော်တို့ DIY ဝါသနာရှင်တွေအနေနဲ့ကျွန်တော်တို့ကဒါ12ဘို့မီးတွေကိုထွန်းချင်တယ်ဆိုရင်ဒါမျိုး 2S နဲ့ဆင်ထားတာပဲဖြစ်ဖြစ် 1S နဲ့ဆင်ထားတာပဲဖြစ်ဖြစ်အဲ့ဒီကနေဒါမျိုးမီဒီကိုကျွန်တော်တို့ချိတ်ဆက်ပြီးတော့မှဘိုးကိုမြင့်ပြီးတော့သုံးမယ်ဟဲ့ဆိုရင်တော့လုံးဝကိုအစင်မပြေနိုင်ပါဘူးခင်ဗျာလုံးဝကိုမရပါဘူးเนาะအဲ့တော့ 3S တော့ကျွန်တော်မစမ်းတော့ဘူးเนาะ 3S စမ်းမဲ့အတူတူတော့ 3S ကတော့ဒါဒီကောင်ဘိုးမြင့်ကမလို့တော့ဘူးเนาะဒီကောင်ဓာတ်ရိုက်ထွန်းလို့ရသွားပြီเนาะ 3S ဆိုရင်တော့အဲ့တော့ကျွန်တော်ကတကယ်တမ်းကလိုချင်တာကဒီ 1S တွဲထားတဲ့ battery တွေကနေပြီးတော့ဒါ12ဘို့ကိုမြင့်ပြီးတော့မှဒါပေါ့နော်ဒီဒါမျိုးမီဒီတစ်လုံးလောက်ထွန်းလို့ရရင်ဆိုရင်ပဲဒါတော်တော်စင်ပြေနေပြီပေါ့နော်အဲ့တော့တခြားကတ်တွေလည်းကျွန်တော်ရှာကြည့်ပါအောင်ပဲနောက်ဆရာကြီးတွေအနေနဲ့လည်းဒါပေါ့နော်ဒီကျွန်တော်ရဲ့အရင်ဆရာတွေအနေနဲ့လည်းဒါကျွန်တော်ရဲ့ comment မှာဝင်ရောက်ပြီးတော့เนาะဒီဟာမျိုးကတ်လေးတွေကိုသုံးရင်ဒါအဆင်ပြေနိုင်တယ်ဆိုတဲ့ဟာလေးတွေလည်းပဲဒါအကြံဉာဏ်လေးတွေပေးသွားကြဖို့လည်းကျွန်တော်တောင်းဆိုပြရစီပေါ့เนาะဒီမှာတော့ဒါကျွန်တော်ကဒါ 2A ထိထုတ်ပေးနိုင်တယ်လို့ပြောလို့ကျွန်တော်ဒီကတ်လေးကိုကျွန်တော်စမ်းကြည့်တာပေါ့เนาะအဲ့တော့ 2A ကတော့မပြည့်ဘူးလောက်ကတော့ဒါပေမဲ့မရပါဘူး 1S နဲ့ပဲတွဲ 2S နဲ့ပဲတွဲပေါ့နော်ကျွန်တော်တို့စမ်းပြီးတော့သုံးကြည့်တဲ့အနေထားမှာတော့ဒီကောင်ကလုံးဝကိုသုံးလို့မရတာကိုကျွန်တော်တို့တွေ့ရတယ်ပေါ့နော်အဲ့တော့တခြားကတ်ကိုကျွန်တော်တို့ပြောင်းသုံးကြည့်မှာပဲဆင်ပြေနိုင်မယ်ပေါ့နော်ဒါက MT3608 2A ထိဘိုးမြင့်ပေးနိုင်တဲ့ဒါ setup ကတ်လေးပေါ့နော်အဲ့တော့ဒီကောင်ကအလုံးမဖြစ်ပါဘူးပေါ့နော်ဒီဈေးကွက်မှာအခုဒီရှိနေတဲ့ဟာတွေကပဲဒါအလုံးမဖြစ်တာလားတော့ကျွန်တော်မပြောတတ်ဘူးပေါ့နော်ဘာကြောင့်လဲဆိုတော့ဒီ TP4056 တွေလည်းဒါအတုတွေထွက်နေတယ်ဗောနော်အတုတွေထွက်နေတယ် quality မကောင်းတဲ့ဟာတွေထွက်နေတယ်ဗောအဲ့ခါကျတော့ဒီကောင်လည်းပဲဒါသူ့ရဲ့မူရင်းစက်ယုံကနေတိုက်ရိုက်ထုတ်တဲ့ဟာမို့ပဲနေဗောနော်တခြားဒီပြန်ပြီးတော့လှုပ်ထားတဲ့ copy လုပ်ထားပြီးတော့မှာဗောနော်ဈေးကွက်ထဲမှာရောက်လာတဲ့ဟာမျိုး quality မပြည့်တဲ့ဟာမျိုးလာတော့ကျွန်တော်လည်းမပြောတတ်ဘူးဗောနော်အခုလက်ရှိကတော့ဒါကျွန်တော်ဝယ်ကြည့်တဲ့ဟာဒီ MT3608 ကတော့ကျွန်တော်တို့ဒါကျွန်တော်စမ်းပြသလိုပဲဗောနော်လုံးဝအသုံးပြုရတာအဆင်မပြေဘူးပေါ့နော်အသုံးပြုလို့မရနိုင်ဘူးပေါ့နော်ဒီကျွန်တော်သုံးချင်တဲ့အနေထားတော့အသုံးပြုလို့မရဘူးပေါ့ကျွန်တော်သုံးချင်တာခုနပြောသလိုဒါမျိုး 1S ပဲဖြစ်ဖြစ် 2S ပဲဖြစ်ဖြစ်ဒါမျိုးဆင်ထားတဲ့ battery တွေကနေပြီးတော့ဒါ12ဘို့ဘိုးမြင့်ပြီးတော့ဒါမျိုးမီဒီလေးပေါ့နော်တစ်လုံးလောက်အဲ့လိုလေးစမ်းပြီးတော့ထွန်းကြည့်ချင်တာပေါ့နော်ဒီအောင် 2A ပဲထွက်တယ်ဆိုတော့မီဒီကတစ်လုံးလောက်ပဲရမှာပေါ့အဲ့ခါကျတော့အဲ့လိုစမ်းကြည့်တဲ့နေရာမှာဒီကောင်ကလုံးဝအဆင်မပြေတာကိုတွေ့ရပါတယ်ဟုတ်ပြီအဲ့တော့ဒီမှာကျွန်တော်ဗီဒီယိုကြည့်ရှုနေကြတဲ့မိတ်ဆွေတို့အနေနဲ့လည်းပဲဒါဒီဟာမျိုးကတ်တွေသုံးရင်ပိုအဆင်ပြေနိုင်ပဲဆိုပြီးတော့မှပေါ့နော်တွေ့ရှိတာရှိခဲ့ရင်လည်းပဲဒါကျွန်တော်ရဲ့ comment မှာလာပြီးတော့ဝင်ရောက်ပြီးတော့ဒါအကြံဉာဏ်တွေပေးလို့ရပါတယ်အဲ့တော့ကျွန်တော်ဒီဗီဒီယိုဒီမှာပဲအဆုံးသတ်ပါမယ်နောက်ဗီဒီယိုတွေမှာကျွန်တော်တို့ပြန်ပြီးတော့တွေ့ကြမယ်ပေါ့နော်ကြည့်ရှုပေးတဲ့အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ